ကဲအားလုံးမင်္ဂလာပါကျွန်တော်ဒီနေ့ comment တာအနေနဲ့တက်ဆက်ပေးခြင်းနဲ့လက်ဝှေးကွေးကောင်းလေးတစ်ခုရအောင်ပေါ့နော်ရဲသွေးအနေနဲ့ပြင်လေးလိုပဲတွစ်ဆုံမွေးလေးဖြစ်ပါတယ်ဆိုတော့ဒီတွစ်ဆုံမွေးလေးကိုကျွန်တော်တို့လည်းဆက်လက်ကြည့်ရှုခန်းစားလိုက်အောင်နော်ကဲရှင်းသွေးနေရအနီတော့ဖြစ်ပြောကင်းနေရအပြတော့မနော်ကဲရောမပတော့စတိုင်နော်ရှင်းသွေးနေရငွေတော့တော်ကောင်းရနော်ခုနောက်မှအသက်ကြီးမှကြာပါကိုပေါ်ရှိုးလေးထူရလို့ရှင်းသိနေရှင်းသိနေပေါ်ရှိုးထူချေကြချက်ခွန်နေလေးပဲနော်ရှင်းသိနေပေါ်ရှိုးလေးထူရနော်အဆိုင်လေးသူချက်တွေထောက်တော့ကောင်းလာနော်Conocheri. ¿Qué tiene por el suelo, suelo? ဒီလိုမျိုးပေါ်ရှိုးလေးပဲဖြူနေရနော်ခရင်လေးကိုအိုကေနေကြောင့်တက်တူတယ်ရနော်ခရင်လေးလုတ်ခဲ့တယ်ကနေနော်ဒီလိုမျိုးပေါ်ရှိုးလေးထိုးတယ်ပေါ်ရှိုးလေးတော့ချက်ထိုးနေတော့ဒီလိုမျိုးကဲကင်းလေးဘယ်တော့ချစ်ဆောက်ရမကြင်ကြနိုင်မစင်ကြနေသေးပြီနော်ခြေသွင်းရပေါ်ရှော့တွေပဲခိုင်ကောင်းနော်ဒီပွဲကဖွာနေတူရနော်ကီလိုလိုက်စင်ကဝဲနေပြီနော်အနာတောင်းရှိရလားမသိကင်းလေးဒုတိယချင်းပေါ်ရှော့ခြေသွင်းရပေါ်ရှော့ထိုးကြကြအောင်အနာတောင်းဝင်ရှိရနော်အနာတောင်းလိုက်မယ်ပထမရှိမှနေခါလာလေးကိုပြန်ကြအောင်ဘောရှိုးလေးကိုတောက်ချောက်ထိုးရနော်ဟိုလေတီဟိုလေတီတိုးလေးကောင်ဘောရှိုးလေးဒီနေ့ကွန်မြူနီရှင်းနေကောင်းရနော်ပိုလီရှိုးရချစ်ကန်ကြရအိုကေလေးဆိုပြည့်လေးသွားမယ်နော်နန်ချားတွေပဲပေါ့နော်ထိနိုင်ရအဲ့ဒီနန်ချားတွေပိုလီရှိုးအထူးဝန်ကြီးရကြည့်ရချင်းဟောအနာတောင်းမလို့ပြန်စပြီနော်ပြန်စနိုင်ရေးသွင်းနေတော်စဖီယာပြပြထုံးနေတွေ့ရနော်ပိုလ်ရှိုးတွေတောက်ချောက်ထုံးနေနော်ကင်လေးကိုရေးသွင်းနေတော်စဖီယာပြတဲ့ပေါ်ရှိုးလေးတောက်ချောက်ထိုးရဲ့ခြေသွင်းနေ
Pull shoulder, pull shoulder, shoulder. Okay, Pretty much, man. Okay, Lule. Show me my bones, I'm new. Good, yeah, no? Turn out the end, okay, Lule. เฮ้ยฮัลโหลลีดเป็นที่อ่ะเนาะโอ้ช่อเลยโอ้นั่นจ้าลีดเป็นเนาะโอ้ลีบาช่อเลยเนาะลีบาช่อเลยโตเปลี่ยนอ่ะเนาะนั่นยูนี่เราจู่เราเลยเนาะโอเคถ้าเราจะไม่พิสูจน์กินนี่อุปสมัยชิมาเนี่ยเลทุนเนี่ยน้องว่านั่นยูตัวก็เลยเจ้าตัวนี้พอลีบอ่ะเนาะส่วนนี้จีบีเราอันนั้นเจ้าตัวที่มาเนี่ย Close the window, subscribe to the channel, subscribe to the channel.